အခုနောက်ပိုင်းမှာလူသုံးများလာတဲ့ဒီ Gemini AI ပေါ့နော်အဲ့ဒီကနေမှာ Google AI Pro ဆိုပြီးတော့တစ်နှစ်စာကြီးများတော့ free ပေးနေရရှိပါတယ်အဲ့ free ရဖို့အတွက်ဒီ tutorial မှာဘယ်လိုယူရမလဲဆိုတာကိုအပြည့်အစုံပြပေးရမယ်အားကြောင့်မလို့ video အဆုံးထိကြည့်ရှုပြီးတော့ဒီ Gemini ရဲ့ 1 year Pro plan ကို free ရယူလို့ရပါတယ် free ရဖို့အတွက်ပထမဆုံး VPN လေးခံပေးရရင်ပေါ့နော် VPN ကိုအဆင်ပြေတဲ့သုံးလို့ရတယ် Jamjan တို့ဘာလို့သုံးလို့ရတယ်ပေါ့နော်အဲ့ဒီမှာ US VPN ကိုချိန်ပေးရပါမယ် Jamjan ဝင်ပြီးတော့US VPN တခုချိန်လိုက်ပါအဲဆိုရင် Jamjan မှာလည်း US VPN ချိန်ပြီးသွားပြီချိန်ပြီးသွားပြီဆိုလို့ရှိရင်ကိုသုံးမဲ့ account ပါနော်ဒါမီဆို Google Plan ယူမဲ့ account မှာ Gemini for Student လို့ရိုက်ရှာလိုက်မယ်အဲ့လိုရိုက်ရှာခြင်းလည်းရတယ်ဒီမီဆို comment မှာချထားပြီး link အနေဝင်လည်းရတယ်ပေါ့နော်ဒီထိဆုံးကလေးဝင်လိုက်မယ်Okay ဝင်လိုက်ပြီဆိုရင်ဒီလိုမျိုး get offer ဆိုပြီးမြင်မှရမယ်ပေါ့နော်တကယ်လို့ free trial တို့အဲ့လိုမျိုး start your trial လို့မြင်နေဆိုရင်ဒါ VPN က US ကိုမရောက်သေးလို့ပေါ့နော် US VPN တခြားဟာကိုပြောင်းကြည့်လိုက်ပေါ့နော် VPN တခြားပြောင်းပြီးသုံးကြည့်လိုက်ပါတကယ်လို့အဲ့လိုမျိုး US VPN ကိုချိန်ပြီးသွားပြီဆိုမှဒီ get offer ဆိုတဲ့ဟာလေးကိုမြင်ရမှာပေါ့နော်ဒီလိုမဲအောင်ကတ်လေးရောပါတယ် Okay ဒါဆို get offer ကိုနှိပ်လိုက်မယ်ပြီးလို့ရှိရင်ဒီမှာverify eligibility ပေါ့နော်ဒီမျိုးပေါ့နော်အဲ့ဆိုရင် verify လုပ်မယ်ဒီ verify နဲ့ဝင်သွားတယ်သူကဒီ student ID ကို verify လုပ်ဖို့တာရောက်လာမယ်ဒီမှာကျတော့မျိုးစုံမှာ student ID နဲ့မရှိဘူးကွာ free plan ပေးတဲ့ကျောင်းသားလည်းမဟုတ်ဘူးပေါ့နော်အဲ့တော့ဒီဟာကိုဖြည့်လို့မရဘူးဖြည့်လို့မရတဲ့အတွက်ဒါကိုဖြတ်လန်းနည်းနဲ့ကြုံမယ်ပေါ့နော်အဲဆိုရင်ဒီ link လေးကို copy ယူလိုက်ဒီ link လေးကိုနော် copy ယူလိုက်ပြီးတော့နောက်ထပ် tab တစ်ခုဖွင့်မယ် tab တစ်ခုမှာသူက 1key.me လို့ရိုက်ထည့်လိုက်ပါနော်ဒီဟာကShreya ID ဆိုတဲ့ဟာနဲ့သူတို့ကဒီ student ဖြစ်ကို verify လုပ်တာပေါ့နော်ဒါပေမဲ့ဒါကကျတော့အဲ့ဒီဟာကိုဖြတ်လန်းနဲ့ကြော်ရင်လို့သုံးလိုက်တဲ့ website တစ်ခုဖြစ်တယ်ပြောပြဆိုရင်တော့အတူလုပ်ဖို့အတွက်သုံးလိုက်တဲ့ website ပါအဲ့ဒါကိုခုန link လေးကိုရိုက်ပြီးတော့ချလိုက်ပေါ့နော်ဒီဟာကိုဒီ thread မှာဆိုလို့ရှိရင် creator တွေတော်များတင်ကြတယ်နေဆိုလိုက်ပြီးတော့စမ်းပြီးလုပ်ခြင်းနဲ့တည်တာပေါ့နော်ဟို website asset တော့မဟုတ်ဘူးပေါ့နော် Share ID ကိုက student pass မရှိတဲ့အတွက်ကြော်ရတဲ့ပေါ့နော် okay ဒါဆိုလို့ရှိရင်ဒီ AI မဟုတ်ဘူးဆိုတာကိုသိအောင်လို့ဒါလေးတွေ verify ရလုပ်ပေးလိုက်ပေါ့နော် okay ဒါဆိုခဏပဲစောင့်လိုက်ဒီမှာ running ဆိုပြပြနေဟောဒီမှာရောက်သွားပြီဒီမှာ success တဲ့verification successful လို့လည်းပြရပါတော့ဒီလိုပြမှရမှာပေါ့နော်ဒီလိုမပြဘဲနဲ့ဒီ margin ပုံလေးနဲ့ပြရဲဆိုလို့ရှိရင်မရဘူးတခြား mail တစ်ခုကိုစမ်းကြည့်ရဖြစ်ဖြစ်တခြား VPN တစ်ခုနဲ့ US ကိုတေချာထားပြီးလုပ်ကြည့်ရဖြစ်ဖြစ်လုပ်ကြည့်ပါဒီလိုမျိုးပုံရင်တော့ရသွားပြီပေါ့နော် okay ဒါဆိုရင်ရပြီရဆိုလို့ရှိရင်ခုနတည်းပြန်သွားလိုက်မယ်ဒီ verify နော်ခုန verify လုပ်ပြီးသွားပြီဒါမဖတ်သေးလို့ပေါ့နော်ပြန်လိုက်ပြီးဒီမှာပေါ်လာပြီ you have been verified ဆိုပြီးတော့ပေါ်လာပြီ verify လုပ်ပြီးတဲ့အဆင့်ရှိသွားပြီပေါ့နော်အဲဆိုရင်ဒီမှာ get AI Pro အဲဆိုရင်ဘာပေါ်မလဲဆိုတော့ဒီမှာဆိုရင် get student offer ကိုနေလိုက်ရှေ့က verify ဆင့်ကြောခဲ့ပြီကိုက student ဟုတ်ပါတယ်ဆိုတော့သူတို့ပြပေးပြီပေါ့နော်နောက်တစ်ဆင့်ကကျတော့ဒီ get ထည့်ရတဲ့ဟာရောက်သွားတယ် get ထည့်ရတဲ့အခါမှာတော့မီဆိုက visa card ကိုထည့်လိုက်တယ်ပေါ့နော်ဒီ paper တို့ဘာတို့ကတော့စမ်းတော့မကြည့်ဘူးသေးဘူးဘာလို့ဆို visa card လွယ်နေရတဲ့အတွက်စမ်းလုပ်ကြည့်လိုက်တယ်တကယ်လို့ visa မရှိဘူးဆိုရင်တော့ဒါကြီးစမ်းကြည့်ပေါ့နော်မီဆိုလည်းရမရတော့မစမ်းသေးပါဘူးဒီ visa card ကတော့စမ်းထားပြီပေါ့နော် card ကိုထည့်လိုက်မယ်ဒီတခြားနိုင်ငံဆိုလေကိုသုံးတဲ့ card နံပါတ်ကိုထည့်ရမယ်တကယ်လို့မြန်မာမှာဆိုလို့ရှိရင်လေ AYA တို့တခြား UAB တို့ဒီ visa card ကိုထည့်မယ်ပေါ့နော်ရပြီအဲဆိုလို့ရှိရင် card နံပါတ်ကလည်းပုံမဖြည့်လိုက်ပြီပေါ့နော်ဒီမှာဆိုလို့ရှိရင် US ရဲ့ zip code တစ်ခုရိုက်ထည့်လိုက်မယ်ပေါ့နော် US zip code ရဲ့ zip code တစ်ခုကိုထည့်ကြည့်လိုက်မယ်ပေါ့နော်ဒါဆိုလို့ရှိရင်ရသွားပြီဆိုတော့3200ခုဆိုပြီးတော့ zip code တစ်ခုထည့်လိုက်တာပါဒီ internet မှာရှာတွေ့တဲ့ zip code နဲ့ထည့်လိုက်တယ်ပေါ့နော်ဒါဆိုလို့ရှိရင် get student offer ဒီ starting ကပဲမှာစမယ်ဒီ19 September ကနေပြီးတော့တနေ့အထိဆန်းဆန်းလာ free trial ရမယ်ပေါ့နော်ဒီမှာဆိုလို့ရှိရင်သူကကြိုက်တဲ့အချိန်မှာ cancel လုပ်ရတယ်ဒါပေမဲ့ဒီမှာတစ်ခုထပ်ပြီးပြောချင်တာကကျတော့ဒီဟာကိုခြေပြီးငွေခြေပြီးတာနဲ့တန်းပြီးတော့ပြီးဆိုလို့ရှိရင် cancel subscription လုပ်ထပ်လုပ်လိုက်တယ်ပေါ့နော်ကတ်ကို remove လုပ်ထားလိုက်ပါတယ်ဘာလို့လဲဆိုတော့ဒီ Google မှာမဟုတ်ဘူးတခြားဟာတွေဆိုရင်လည်းမှားပြီးဖြတ်တာမျိုးတွေမှာဖြစ်ချင်တော့အမြဲတမ်း remove လုပ်ထားရပေါ့နော်အဲ့လိုပဲလုံနည်းလေးကိုလည်းတစ်ခါလေးပြပေးပါမယ်အဲ့လိုမဟုတ်လို့ရှိရင်တော့တစ်နေ့ဒီ free play ပြီးသွားတဲ့အခါမှာငွေဖြတ်သွားမှာဆိုလို့ပေါ့နော်အဲ့ဒါ subscribe လုပ်လိုက်မယ်ဒီကနေ့ဆောင်ဒီ subscribe ပေါ်လာပြီအဲ့ဆိုလို့ရှိရင် Google တွေကိုတော့ကြည့်ရမှာပေါ့နော်ဒီမှာဆိုရင် Google AI Pro ရသွားပါပြီဒီမနေ့တော့မယ်ပေါ့နော်
ရမရဘူးဒါစမယ်ဒီမှာဆိုရင်အဝိုင်းလေးပေါ်လာပြီဒီအဝိုင်းလေးပေါ်လာတာဆိုလို့ရှိရင် pro plan နေဆိုလို့ရှိရင်အဝိုင်းလေးအမြင်နဲ့ပေါ်နေပေါ့နော်ဒီမှာ pro လို့ပေါ်နေပြီအဲ့ဆိုရင်ဒါဆို pro သုံးလို့ရသွားပြီအဲ့ pro future မှာလည်းမီဆိုပြပြခဲ့တဲ့အတိုင်းပဲ drive ထဲကိုတော့ကြည့်လိုက်မယ်သူ့ရဲ့ drive မှာပုံမှန်ဆို 15GB ပဲရတာကွာဒါပေမဲ့ဒီမှာကျ 2GB ရတယ် 2GB ဆိုတော်တော်များများသုံးရတယ်ပုံမှန်ဆို 15GB လောက်ပဲရတယ်တိတ်ပြီးမဆန်ဘူးလေ 2GB ဆိုတော်တော်လေးတိုင်တယ်ဒါဆိုရင် laptop မှာပြန်ပြလိုက်မယ်နော်ဒီမှာဆိုလို့ရှိရင်မီဆိုရဲ့ဒီ Google account မှာ pro ယူသွားပြီပြီးမှအဝိုင်းလေးနဲ့ pro ဆိုပြီးတော့ပေါ်နေပေါ့နော်ပြီးလို့ရှိရင်လည်းခုန drive ထဲမှာပေါ့နော် drive ကိုပြလိုက်မယ်ပေါ့နော် drive ထဲမှာဒီမှာပါ 2GB ရနေပါပြီ 2GB လေးရနေပြီပြီးလို့ရှိရင်ကိုကဒီမှာဆိုလို့ရှိရင်ဒါ integration လို့ခေါ်တာပေါ့နော်ဒီ Gemini ကိုဒီ drive တို့ဒီ Google ကထုတ်တဲ့ application တွေမှာပေါင်းဆက်ပြီးသုံးပြလို့ရတဲ့ဟာလေးလည်းပါသွားပြီပုံမှန် account မှာဆိုမပါဘူးပေါ့နော်ဒီလိုမျိုး pro account ရသွားပြီလို့ရှိရင်ရေးကြည့်တာတစ်ခုကကိုယ့်ရဲ့ကတ်ကိုပေါ့နော်ဒီကနေပြန်ပြီးတော့ cancel လုပ်ဖို့လိုပါတယ်မဟုတ်လို့ရှိရင်တစ်နှစ်ကြာတဲ့ခါမှာကိုကမေ့သွားပြီးတော့ပတ်စံဖြတ်သွားမှာဆိုလိုပါဒါလုံးဝအရေးကြီးပါတယ်နော်အဲ့ဆိုလို့ရှိရင်ကိုယ့်ရဲ့မီဆိုရဲ့ Google account နဲ့ဝင်လိုက်မှာပေါ့နော်ဒါမီဆို cancel လုပ်ပြီးသား account ကိုပြမှာဖြစ်ပါတယ်ဒီမှာ payment နဲ့အဲ့ဒီမှာဒီအောက်နှမ်းလေးမှာပေါ့နော်မီဆိုရဲ့ဒီ list ထဲမှာပေါ့နော်အဲ့ထဲဝင်လိုက်မယ်ဒီမှာပေါ့နော် manage by Google ဆိုတဲ့ဟာမှာဒီမှာ cancel လုပ်ပြီးသားမို့လို့ဒီလိုမျိုးပုံနေဖြစ်ပါတယ်နောက်နေ့ဒီ setting မှာကြာလို့ရှိရင်သူကသူ cancel ဖြစ်သွားမှာပေါ့နော်ဒါကိုဆက်နေလိုက်လို့ရှိရင်တော့ဒီမှာပါဒီဆိုဒါမနေ့ကတန်းပြီးတော့ cancel လုပ်တာဖြစ်ပါတယ်အဲ့ကြတော့နောက်ထပ်တစ်နေ့ကြာတဲ့အခါမှာကိုစီကပတ်စံလေးမဖြတ်တော့ဘူးပေါ့နော်ဒါပေမဲ့အခုထိသုံးလို့ရသေးတာဆိုသုံးလို့ရသေးတယ် cancel ကကြိုပြီးတော့လုပ်ထားတဲ့သဘောပေါ့နော်အဲ့ဆိုလို့ရှိရင်ဒီလိုမျိုး cancel ဖြစ်နေအောင်လို့ကိုယ့်ကတည်းကပတ်စံမဖြတ်အောင်ဘယ်လိုလုပ်ရမလဲဆိုရင်နီးလန်အခုတစ်ခါလေးပြပေးပါမယ်အဲ့ဆိုရင်ဆိုရင် account ထဲကိုဝင်လိုက်ပါမယ်ဒါ Gemini ယူထားတဲ့ account ပေါ့နော် account တစ်ပါအခုမှယူလိုက်တဲ့ Gemini ပေါ့နော်အဲ့ဆိုလို့ရှိရင်သူ့ရဲ့ manage Google account ဆိုပြီးတဲ့ဝင်လိုက်မှာပေါ့နော် okay အဲ့ဆိုဒါလေးပေါ့ပြီဒါလေးပေါ့ရင်ခုနပြောထားတဲ့အတိုင်းပဲ payment နဲ့ subscription ဆိုတဲ့ဘက်ကိုသွားမယ်သွားပြီးသွားလို့ရှိရင်ဒီအောက်မှာ subscription ဒီမှာဆိုရင်ကြည့်လိုက်ပါ renew ဆိုပြီးသူ့ဟာသူ renew လုပ်တော့မှာခုန account လိုမျိုးမတူတာက cancel လို့မပါနေဘူးအဲ့ဆိုရင်ဒါ renew ပြန်နှိပ်မယ်နှိပ်ပြီးသွားလို့ရှိရင်ဒါကိုနှိပ်လိုက်မယ်ဒီမှာခုနကတော့မတူခုနဒီမှာ cancel ဆိုပြီးအနီအောင်ပြတယ်ဒီမှာကျတော့မပြသေးဘူးအဲ့မှာဒီမှာဒါကိုနှိပ်လိုက်ပါ cancel subscription ဆိုတော့နှိပ်လိုက်မယ် cancel မဟုတ်လို့ရှိရင်ဒီမှာ next payment မှာဖြတ်သွားမှာပေါ့နော် okay ဒါဆိုရင် successful ဖြစ်သွားပါပြီဒီမှာခုနပြတဲ့အတိုင်းပဲအနီတန်းလေးပေါ်နေပြီနောက်ထပ်တစ်နေ့ကြာလဲစိတ်ပူစရာမလိုတော့ဘူးပေါ့နော်အဲ့တော့ဒါကိုမလုံမဖြစ်လုပ်ကြပါလုပ်လို့ရှိရင်ကိုယ့်ရဲ့ visa ကတ်ကပတ်စံဖြတ်သွားနိုင်တယ်ပေါ့နော်ဒါလေးကိုလုပ်ဖို့မေ့နေမှာဆိုလို့ဒါလေးကိုထည့်ပြောပေးခြင်းဖြစ်ပါတယ်အဲကြောင့်မို့လို့ဒီ Gemini free pro plan ကိုအခုချိန်မှာရာတုံးလေးမှာယူထားကြပါလို့ဒီ website link လေးနဲ့ဆင်ယူလို့ရပါတယ်ဒီ tutorial လေးအပြည့်အစုံမှာအဆင်ပြေမယ်လို့ထင်ပါတယ်မလုပ်တတ်တဲ့ step တွေရှိလို့ရှိရင်လည်း comment မှာမေးသွားလို့ရပါတယ်အားလုံးပဲနောက်ထပ်ဒီလိုမျိုးအသုံးဝင်တဲ့ tools တွေနဲ့အတူတူ tutorial နဲ့အတူပြန်လာခဲ့ပါမယ် bye bye